အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဖို့လျှို့ဝှက်စမ်းကြအတန်ထွက်ဇလံကောင်းများကိုပုံမှန်တင်ဆက်ပေးလျက်ရှိပါတယ်ကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့မှာတော့ပရိသတ်များအတွက်ချင်းတင်ဆိုင်အပိုင်းနဲ့ရွာအုပ်စော်ကဲတရေဆိုတဲ့ကန္နဝင်ပရာလောကဇလံကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဒီဇလန်ကတော့ချင်းတင်ဆိုင်ဇလန်ရဲ့စက်သိမ်းပိုင်းပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့နားဆင်ခံစားကြည့်ကြပါအောင်နော်ကျွန်တော်ရဲ့နဘေးပက်လေတခွင်မှာတင်ဆိုင်မှတ်တိုင်တွေဝိုင်းရံလျက်ရှိနေတာကိုတွေ့ရပြီးတော့ဒီလိုတွေ့ရတာဟာရခင်ကတော့တွေ့နေကြမြင်နေကြဖြစ်ပြီးမျက်စိယိုးနေခဲ့ပါရဲ့နဲ့ယခုညအဖို့တွေ့မြင်ရခြင်းကတော့စိတ်ထဲမှာလေးလံထိုင်ပိုင်ပြီးတော့မှတ်တိုင်ကြီးများမှာရှိတဲ့ကောင်းရုပ်ထုလုပ်ထားတဲ့တစ်သားတိုင်ကြီးတွေဟာလှုပ်ရှားရိမ့်ရိုင်ပြီးတူတူချာချာကျွန်တော်အားညှို့ခေါ်နေသလိုရှိပါတယ်ကျွန်တော်နဲ့အနီးကပ်ဆုံးဖြစ်တဲ့တင်းကြိုင်မှတ်တိုင်ကြီးနှစ်တိုင်ဟာအခြားမှတ်တိုင်တွေထက်ပိုပြီးထူးခြားလျက်ရှိတဲ့အတွက်မျက်လုံးတွေကြွထွက်မတွက်စိုက်ကြည့်နေရကနေမှတ်တိုင်အယုတ်ကြီးရဲ့မဲခွက်ခွက်မျက်နှာကြီးဟာတင်းမှာခတ်ထန်မှန်းမသိခတ်ထန်လာခဲ့ပါတယ်ထိုမှတ်တိုင်ကြီးဟာဒီရွာတဲကလေးကရှေ့အခါတွေကရှိခဲ့တဲ့ရွာအုပ်စော်ကဲကြီးတူရဲ့တင်းကြိုင်မှတ်တိုင်ကြီးဖြစ်ပြီးတော့အခြားမှတ်တိုင်များကအယုတ်တို့ထက်အချုံအတက်တွေပိုများပြီးတော့ပိုပြီးကြီးထွားပါတယ်မျက်နှာနဲ့ခေါင်းကလည်းမပြပြင်းနဲ့ဘဘူးစီယာတို့လက်စွမ်းကြောင့်ကြောက်ခမန်းလေးလေးမဲခွက်ကြီးဖြစ်နေပြီးခေါင်းပေါ်ကအစစ်စစ်အဖုဖုနဲ့အချုံအမောက်တွေဟာတေသူရဲ့ဂုံအင်ကိုတစားဆင်လို့နေပါတယ်၎င်းရဲ့မှတ်တိုင်ကြီးနဲ့ရှင်ရက်ရှိနေတာကရွာအုပ်ကြီးရဲ့ကတော်မယားချစ်သက်သားရဲ့တင်းကြိုင်မှတ်တိုင်ဖြစ်ပါတယ်တိုးစနီးဖြစ်သူရဲ့မှတ်တိုင်ကတော့အချုံအမောက်အပြောက်တွေမပါပဲဗလာကရုံးပြောင်မျက်နှာကြီးများထူထားပြီးတော့ဦးကောင်းပုံအောက်ခြေပြင်များပေါ်မှာတော့ရင်သားတရံအဖူကြီးနှစ်ပုထည့်တွင်းထုလုပ်ထားတာမို့မိမယောက်ျားခွဲခြားလို့ရပါတယ်။အားလုံးသောတင်ကြိုင်မှတ်တိုင်ကြီးတွေအားကြောက်ရွံ့အားငယ်စွာကြည့်နေစဉ်လူတပတ်အနက်ထဲကောင်ကြီးကကျွန်တော်ကိုယွန်းရှာဆက်ဆုပ်စွာကြည့်ပြီးတော့တဖန်တင်ကြိုင်မှတ်တိုင်တွေကိုတလှည့်ကြည့်ပြီးအချက်ပေးဩခေါ်ပါတယ်။လူနဲ့ကြီးကအချက်ပေးပြီးခေါ်လိုက်တာနဲ့တောအုပ်ကြီးတစ်ခုလုံးဟာစူညာမဆဲတဲတဲရွရွဖြစ်လာပြီးတော့လေးနီချမ်းကြီးတစ်ချက်တိုက်လိုက်ပါတယ်။ဒီအခါမှာတင်းကြိုင်မှတ်တိုင်ကြီးတွေမှန်သမျှအသက်ဝင်တဲ့ကဲ့သို့လှုပ်ရှားရိမ့်ရိုင်လာပြီးရှေ့ကိုတလန်းတလန်းစီတိုးလာတယ်လို့ကျွန်တော်စိတ်ကထင်မှတ်ရပါတယ်။ဒီမြင်ကွင်းကိုကြည့်နေရင်လည်းမတ်တက်ကပင်တစ်သားမှတ်တိုင်ဘဝကတခဏချင်းအရင်ကြီးတွေဖြစ်လာပြီးကျွန်တော်ကိုမုံတီးယွန်ရှာတယ်လို့ကြည့်လျက်လူနဲ့ကြီးဘက်ကိုစုဝေးသွားတာကိုတွေ့ရပါတယ်။ဒီနောက်တော့တစီတွေပြည့်စုံစွာရန်ဝန်းလျက်ရှိတဲ့လူတစ်ပတ်အကောင်နဲ့ကြီးကကျွန်တော်ကိုလက်ညှိုးငေါငေါထိုးပြီးတော့အလွန်ဆိုးဝါးရက်ဆက်တော်မဲ့မျက်နှာကြီးနဲ့ကြည့်ပြီးသူတို့ရဲ့ဘာသာစကားဖြင့်ငါအောင်တွေးနေဟာငါတို့အရက်ကိုလာပြီးနှောက်ရက်နေတာတော်တော်ကြာပြီနင်းရှိတဲ့အတွက်တို့တွေအငငက်အပြက်ပြက်နဲ့နေရတယ်သီးမခံနိုင်လို့နင်းကိုတတ်ဖြစ်ဖို့ကြံစီတာလည်းများပြီဒါပေမဲ့နင်းကကန်စားတာကောင်းနေတော့မို့ငါတို့မနှောက်ရက်နိုင်ဘူးအခုတော့နင်းလည်းကန်နေနေပြီနင်းကိုလက်စားချီတော့မယ်ကောင်းကောင်းကြီးတတိထားနေနင်းပိုင်တဲ့ကျွေးနွားတွေကိုနတ်ကြီးကိုရစ်ပူစော်ပေးရင်ပေးမပေးရင်တော့တိစီမဟဲ့နော်ဒီလိုလှိုင်းတန်ကြီးပါတဲ့စကားကိုပြောပြီးတော့လက်သီးစုပ်ကအန်ချိတ်ကနဲ့ကျုံဝလိုက်ရင်ကျွန်တော်လဲလက်ပြဆင်လူအောင်ကြောက်ရွံ့ပြီးလေးလံဆုံးအစကားတွေတောင်မထွက်နိုင်အောင်ဖြည့်ရပါတယ်တစီတရဲ့အထီးအမှတွေကလည်းလူနဲ့ကောင်ကြီးပြောတာကိုဝိုင်းအောင်လိုက်နာကြပြီးတော့ဒေါသတကြီးနဲ့ပဲဟုတ်တယ်ဒီအကောင်ဟာတို့ရန်သူပဲကန်နိုင်နှုံးကိုမြ мян နှိပ်ဆက်ပါမှဒင်းမြ мян သိမယ်ဒီလိုစော်ကဲရွာအုပ်မှတ်တိုင်ကတရေလင်မယားအမှုပြုပြီးတော့ငယ်သားတစုဝိုင်းအောင်စုပူပြီးကျွန်တော်အနီးကိုကြောက်မက်ဖွယ်ကောင်းတဲ့မျက်နှာဟန်အမူအရာတို့နဲ့ရှည်လှစွာတဲ့လက်သေးကြီးများပါတဲ့လက်ချောင်းတွေကိုကိုွေးကြီးဆန့်ကြီးပြုတ်ပြီးတော့ဦးအသေးများကိုအရှင်လက်လက်နှုတ်ယူတော့အံ့ဖြစ်နေတဲ့အခါမှာကျွန်တော်လည်းဤအချက်မှမစွန့်စားရင်တော့အသက်နဲ့ကိုဦးစားကွဲတော့မယ်လို့တွေးပြီးဖနောက်နဲ့တင်မသသားတဲ့ကြအောင်သူတို့လက်အတွင်းကဇိုအတင်းထိုးဖောက်ပြီးပြေးထွက်ခဲ့ပါတယ်လိုက်ဟေးလိုက်ဟဖန်ဟမလွတ်စေနဲ့ဒီလိုမျိုးတင်းကြိုင်ပိတ်တာဝေမာနိကရဲ့အတန်ကြီးအတန်သေးတွေဟာထက်ချက်မကွာကြားရတာနဲ့အတူတစ်ဖက်ဖက်ပြေးလိုက်လာတဲ့ခြေတံများကိုပါနားနဲ့ဆက်ဆက်ကြားရနေတာမို့အပြေးကိုလက်မလျှော့ပဲကျွန်တော်လဲအစွမ်းကုန်ပြေးခဲ့ရကနေနောက်ဆုံးမှာတော့ကြောက်ကမ်းမတစ်ခုတည်းကိုဒလိမ့်ကောက်ကွေးကျသွားပြီးအသေးတဲ့မှာလဲရုတ်တရက်အေးကနေစိတ်ကနေဖြစ်သွားရပါတယ်ဒီတော့မှအေးရကဖြန့်ခနဲလန့်လို့ပြီးကတုံငရင်ကြီးထားကြည့်လိုက်တဲ့အခါမှာတော့ကျွန်တော်ရဲ့ဇနီးမတ်ဘျူးကနှစ်ချိတ်စွာအိမ်မောကြလျက်ကျွန်တော်ကတော့အိမ်မက်မက်ပြီးကုတ်ပစ်ပေါ်ကလိမ့်ကျလာတာကိုသိရတာမို့တိတ်တိတ်ခုန်နေတဲ့ရင်ကိုဖီးပြီးတပ်ပြင်းကြီးရှူလိုက်မိပါတယ်။အိမ်မက်မှုသာတော်ပါသေးရဲ့တကယ်များသာဒီကြောက်ကမ်းပါကကြမယ်ဆိုရင်အယိုးတခြားအသားတခြားဖြစ်နေရောမယ်လို့တွေးပြီးကြောတွန့်မိရပါတယ်။
တဖန်လဲအိမ်မက်ရဲ့အခင်းသွားဟာသွေးလီချောက်ချာဓာတ်ဖောက်ပြပြီးမတ်တယ်လို့ယူဆရအောင်ကလည်းအိမ်မက်မက်ပုံဟာလူတစ်ပတ်အနဲ့ကောင်ကြီးနဲ့တကွာတင်းချိုင်းရှိတစီတရေတွေကပါကျွန်တော်ကိုရန်ညှိုးထားနေကြကြောင်းအထင်ရှားပြောကြခြင်းကြောင့်တကယ်ပဲသင်းတို့ညှိုး၍တတိပေးခြင်းလားလို့စိတ်ထဲကြောက်မိပါတယ်ဒါကြောင့်လည်းစိတ်ကိုတတ်တရာရပါစီတော့လို့ဆိုပြီးအလကားပါသွေးလီချောက်ချာလို့အိမ်မက်တာပဲဒီတရေတစီဆိုတာလူကဘာမှမလုပ်နိုင်ပါဘူးငါတက6ယုံလှန့်ယုံပေါ့ငါကျွေးနွားတွေကိုနှက်ကြီးရစ်ပူစော်ပေးရမလဲလားမပေးနိုင်ဘူးဘယ်နှက်ကြီးမှလည်းမရှိဘူးအလကားသူတို့ကရှိတယ်ထင်နေတာမရှိလို့သာဒီနေ့ဒီရက်ဒီနှက်ဆရာဆိုပြီးငါဖြန်းတန်းပြောပြီးတော့ရိုးရိုးစေးဝါးနဲ့ကောင်းကောင်းမွန်မွန်ကုလို့ကြမ်းမာနေတာပဲဒီကျွေးနွားတွေကနှက်နဲ့မဆိုင်ဘူးငါပဲပိုင်တယ်ဒီလိုမျိုးလောဘအလျောက်တက်မှတ်လိုက်ပါသေးတယ်ဒီအိမ်မက်ကိုမန်ဘျူးကဆလို့ဘသူကမှကျွန်တော်လဲထုတ်ဖို့မပြောဝင်ဘူးပြောရင်လေသူတို့တွေကကျွဲနွားတွေကိုတက်ပြီးတော့ပူဇော်ပွဲပြုလုပ်ရင်တိုက်တွန်းကြမှာဖြစ်ပါတယ်သူတို့တိုက်တွန်းရတဲ့ရစ်ပူဇော်ပွဲမပေးရင်လေကျွန်တော်ကိုနှက်စရာလို့ယုံကြည်လေးစားကြတော့မှာမဟုတ်ပေဒါကြောင့်အိမ်မက်ကိုဘသူမှမပြောတော့လို့တထိုင်နဲ့စိတ်ပိုင်းဖြတ်လိုက်ပါတယ်ဒီလိုနဲ့အရေးမကြီးလို့ခက်ပော့ပော့ထားပြီးပြန်အိတ်လိုက်ပြီးတဲ့နောက်မှာတဖြည်းဖြည်းသုံးရက်မြောက်ပြီးတော့မိုးလင်းတဲ့တရက်မှာတော့ကျွန်တော်နဲ့မန်ဘျူးတို့ဟာထုံးစံအတိုင်းပဲကျွဲနွားတွေထားတဲ့ခြံကြီးကိုအစာကျွေးခြင်းရေပေးခြင်းပြုရန်ရောက်လာပါတယ်ကျွေးနွားထားတဲ့ခြံဆိုပေမဲ့လည်းအထူးခိုင်ခံ့လုံခြုံတဲ့အိတ်တန်းများမဟုတ်စေကမူမြို့ကြီးများမှာကဲ့သို့အခွန်ခမပေးရပဲအခမဲ့ရတဲ့ပိုးများလာတဲ့မြေယာတွေပေါ်မှာခုတ်ယူခြင်းတိုင်းခုတ်ယူလို့ရတဲ့ဝါးများနဲ့ခြံကျဲစည်းကာထားပြီးတော့အတွင်းကနေဝဘိုးတန်ကြီးများနဲ့အပိုင်းပိုင်းကန့်သက်ပြီးနေရာနဲ့အတူကြထားပါတယ်အပြင်မှာကာယံထားတဲ့အရန်အသားတွေဟာဝလုံးတစ်ရက်ထား၍ကြက်သစ်ဆတဲ့တောကောင်တွေတောင်ခုံကျော်ဝင်ရောက်ခြင်းကမစွမ်းနိုင်အောင်မြင့်လှပါတယ်ဝါးများကိုတစ်ခုနဲ့တစ်ခုညှက်စိနေအောင်အထက်ထက်ရက်ကာထားခြင်းဖြင့်လဲတရွာနဲ့တရွာရှေ့အထက်တီကလိုလူရဖြက်စီတိုက်ခတ်ရန်ရောက်လာခဲ့ကြမယ်ဆိုရင်တော့အလွဲတကူဖောက်ထွင်းဝင်ရောက်ကိုခွဲရင်းလှပါတယ်။တာမန်ရန်သူလူစုများအတွက်တော့ပူပင်ကြောက်ကြရန်လုံးဝမလိုပြီ။ဒီလောက်ထိအဆစခိုင်ခံ့လုံခြုံလှတဲ့ခြံကြီးဟာယနေ့အဖို့တော့တွေးတောစဉ်းစားမရနိုင်အောင်ထူးခြားနေပါတယ်။အကြောင်းကတော့ကျွန်တော်တို့လင်မယားဟာကျွဲနွားများရှိတဲ့ခြံကိုဝင်မိတာနဲ့ပဲအတုံးအယုံနဲ့တည်ဆုံးလျက်ရှိတဲ့ကျွဲနွားစိတ်ဝတ်အချို့ကိုတွေ့ရပါတယ်ဒီလောက်အကောင်ထဲကြီးမားတဲ့ကျွဲနွားကြီးတွေရဲ့လက်ဘင်းမှာခြုံထက်စွာသောခရင်ကွာတွေနဲ့ထုတ်ချင်းခတ်အောင်ထိုးထားတယ်လို့မျိုးလေချောင်းသွေးတွေဟာတလဟောဖြာဆင်းပြီးမချိမဆန့်တည်နေကြတာတွေ့ရပါတယ်တချံလုံးကိုခြုံပြီးရေတွက်ကြည့်တော့စုစုပေါင်းကျွဲနွားတတိဆန်တို့ရဲ့လေးပုံတပုံခန့်တည်နေတာကိုတွေ့ရပါတယ်တစုံတစ်ဦးကလာရောက်တက်ဖြတ်ရန်လေအကောင်ကမယူဘဲအကျိုးမဲ့တက်ဖြတ်ရန်မဖြစ်နိုင်ပေတမင်မုံ၍ဝင်တက်သည်ဆိုရအောင်လေဒီလောက်မြင့်လှတဲ့အရန်အကားတွေကိုလွဲကူစွာကြော်နှင်းထင်းဖောက်ဝင်ရောက်ဖို့ကမဖြစ်နိုင်ပေ။တင်းကြိုင်းကဟာတွေနှောက်ရက်လီပြီလို့စိုးရိမ်စားပြုလာပါတယ်။ဒီလိုနဲ့ပဲထို့အကြောင်းရင်းကိုလည်းမဖော်ဖွင့်သေးပဲတင်းကြိုင်းမှတ်တိုင်တွေကိုနေကင်းကြောင်တောင်တွားကြည့်ပြီးစုံစမ်းရန်စဉ်းစားမိပါတယ်။တယောက်တည်းတွားဖို့ကမရေတာမို့မက်ဘျူးနဲ့သူ့မောင်ကျွန်တော်ယောက်ဖာမက်ကောင်တို့ကိုဥပေတမြင်နဲ့လှည့်ပတ်လို့အဖော်ပြုပြီးတင်းကြိုင်းမှတ်တိုင်တွေကိုတစီတစောင်းကြည့်မိပါတယ်။ဒီလိုကြည့်တဲ့အခါတော့တင်းကြိုင်းရဲ့မှတ်တိုင်မှာထုလုပ်ထားတဲ့အယုတ်တီရဲ့ပါဇက်များမေးပြားမေးအောက်တွေမှာသွေးစားသွေးနာတွေအလိမ့်လိမ့်ပေးနေတာကိုတွေ့မြင်ခဲ့ရပါတယ်။ဒါကြောင့်ကျွန်တော်ရဲ့အိမ်မက်ဟာသွေးထွက်အောင်မှန်နေုံမကထိုညကတွေ့ကြုံရတာဟာလဲအိမ်မက်တောင်ဟုတ်ပါမလားလို့တန်တရားဝင်မိပါတယ်။ကျွန်တော်ရဲ့လက်ပြာကိုတမင်ခေါ်သွားပြီးတော့၎င်းတို့အလိုဆန္ဒအတိုင်းတောင်းဆိုကြတယ်လို့စိတ်ကထင်မိပါတယ်။နတ်ကြီးကိုရေပွဲမပေးဘဲသုံးလေးရက်အေးမဆိုင်ပဲနေလိုက်တာမို့ကျွေးနွားတွေရဲ့လေချောင်းသေးကိုတင်းချိုင်းပိတ်တာဝေမာနိကတရဝါဒီကအစူတယုံတုံးုံလာရောက်ပြီးသွေးတောက်ပွဲကျင်းပသွားကြခြင်းဖြစ်မယ်လို့ကျွန်တော်ကတွေးမိပြန်ပါတယ်။ဒါပေမဲ့လည်းဒီကိစ္စကိုဘသူကမှမဖွင့်ဟာပဲကြိတ်ပြီးခံနေရပါတယ်။ဒီလိုနဲ့ပဲနှစ်ရက်ဆက်များတင်းချိုင်းပိတ်တာတွေဟာသွေးတောက်ပွဲကျင်းပလိုက်ကြတော့ကျွန်တော်ရဲ့ကျွေးနွားစိတ်ဝတ်တွေတက်တက်ဆင်ပြောင်းသလင်းခါသွားကြပါတယ်။ကျွန်တော်ကကြောက်တလို့လို့ရှိလာတာထက်ငါကျွေးငါနွားတွေကိုလှုပ်ရက်လေခြင်းလို့အလွန်အမင်းဒေါသထွက်မိပါတယ်။ဒါပေမဲ့လေရွာသူရွာသားတွေမသိစေချင်ခါဖုံးဖိနိုင်သမျှဖုံးဖိထားပြီးတော့အသားတွေကိုတရွာလုံးဝေချံကျွေးမွေးပြည့်ရပါတယ်တရွာလုံးလည်းပွဲတော်ကြီးတွေးပြီးအလားပဲအိမ်တိုင်းစီမိကိုတူဦးနဲ့ကျွေးနွားစိတ်ဝတ်တို့ရဲ့အသားများကိုကင်းဖုတ်စားကြပါတယ်ဒီလိုနဲ့ပဲတရွာလုံးကိုအိမ်ကိုစီမှာပျော်ပွဲကြီးဆိုင်နေကြပါတယ်ကျွန်တော်တို့ရဲ့အိမ်သားများဟာလည်းတရွာလုံးကပျော်တယ်လို့ပဲလိုက်ပြီးပျော်ရွှင်ပြီးတော့ကိုအိမ်မှာကိုအသားကင်တကိုင်တေးရီတကြိုင်နဲ့ဟေးလာတိုက်ပြီးတီးမှုတ်ပြီးဆိုကခုံမြူးတူးနေကြရာကနေကျွန်တော်လဲစိတ်ညစ်ညစ်နဲ့တေးရီတွေအဝတောက်ပြီးတော့၎င်းတို့နဲ့ပါဝင်ကခုံမြူးရွှင်နေလိုက်ပါတယ်
Mak awal le, mumu ne, tangan gugai. Ti ye gugai biro, lepak kau kuni bari. Apoji meji ru hal le, tadi miru ni time, apoji apoji senja le. Wahse bong dogu ne biro, senja light TV ni jabari. Mak biu le, mumu ne tercheli nengan sobi, kau ni bari. Mak awal le, mak biu suragu cici ne pembiung di cibi, pe inya ye, kedeng kebak kau ni bari. Cenoga jauh mati kau kuni ne, jadi piang ne thalari aje. Mak awu jauh me senja biro aka. แม่กองหาการยังการยังเนี่ยมีหน้าจีเจนดีเธอเจนลาบีโร่กูจีกูเลยเจนดีเธอเจนลูมาหาเดียการนี่บารีที่ลูเนี่ยมีกว่ามาจันนรุตุยเอาตาเล็บกันนี่สิแม่กองหาจันนรุน่ากูนี่แกสวัสดิ์เขาเขาไล่การนี่บารีตัวการนี่แกลิลิจันนรุกาเลยเจติงท่าลิลิพี่บีโร่แม่กองหาไม่พิวทันดูเลยตะขาขาพี่แกพี่มารีไม่พิวการอบามาไม่ตีเบย์พี่เอาชิ้นซ่ากักคงนี่บารีแม่กองหามีหน้าจีสู้ว่าดีเธอสู้ลาบีโร่ ตู้เย่สู้ว่าตรงนั้นมีหน้าจีฮะเต็นใจมาแต่งอ่ะสกเกย์ว่าอุจิเย่ยงลงมีหน้าจีเนี่ยแต่บ่เนี่ยตัวลาตะเกิดตัวเทียบารีเจ้าเล่ซิ่งมาตัวมาแต่งพิจารณาเนี่ยเส้นมาเปียกก้าคงนี้ยังไงเปลี่ยนแปลงสูชาจว่าให้ออกไล่เดมาบิวเย่ตั้งกูจ่าเรียกเข้ามากับยาเกียร์เล่จีมีบารีเจ้าเนี่ยมีลงนี่จุดเดียวมาไม่ตัวตะเกิดตัวเทียบารีมีอาเจ้าก้าตัวเราไปสู้ว่าโน่นามูยันนี่แต่งเจ้าเนี่ยมีลงอีเนี่ยก้ามาทว่าตัวไปทว่
ကိုလုံးပြက်အုပ်ပြီးလဲမျိုးကိုခဲလို့ဆွဲရန်မှွေခါလျက်နှစ်သက်စွာလေချောင်းသွေးကိုဆုပ်ယူလျက်ရှိတာကိုတွေ့ရပါတယ်အဖိုးကြီးနဲ့အမေကြီးတို့ဟာလဲကျွန်တော်နဲ့အတူအာအာတကြီးကြည်နေပြီးမှမက်ကောင်လို့အော်လိုက်မိတဲ့အခါမှာမက်ကောင်ဟာမပြူရဲ့ကုတ်သွေးကိုဆုပ်လို့အားရပြီလားဖြူဘက်ဖြူရောပြော့နှဲ့ရင်းတက်ပြီးတော့တေဘက်ပါနေတဲ့မပြူးကိုပစ်ချလိုက်ပါတယ်ဒီနောက်တော့ကျွန်တော်ရှိရာ
က်ခဲရန်တရေစီဘီခုံအုပ်လာတဲ့မက်ကောင်ရဲ့လင်းမျိုးကိုမှိန်ကြုံနဲ့တားဆီးလိုက်ပါတယ်။မက်ကောင်ရဲ့လင်းမျိုးကသွေးဖြပြယိုစီးပြီးရေကြီးပေါ်ကိုရိမ့်ထိုးပြိုလဲတဲ့အခါမှာဝါစစ်ပုံတို့တီးနေတဲ့အဖိုးကြီးအမေကြီးတို့လည်းတရေစီတဲ့မျက်နှာကြီးတွေနဲ့ကျွန်တော်ကိုစိုက်ကြည့်ပြီးတော့တအားခုံအုပ်ရန်ချိန်နေကြပါတယ်။ကျွန်တော်ဟာထိုချိန်မှာတော့ကို့အသက်ကိုအသေးအတန်လူရရတော့မယ်လို့သတိထားမိပါတယ်။တူတောင်းလာတဲ့အချိန်ကလေးဖြစ်လို့ပကတိစိတ်မရှိပဲတရေစီတပတ်စိတ်ဝင်ပြီးကျွန်တော်ကိုသွေးဆုံရန်လာကြတဲ့အဖိုးကြီးနဲ့အမေကြီးတို့ကိုလည်းခြုံမြတော့မှိန်သွားနဲ့ထိုးပြီးတော့အနားပေးလိုက်ရပါတယ်။ကျွန်တော်လည်းသူတို့တွေဟာလူစိတ်ပြောက်ပြီးတော့တရေစိတ်ရောက်နေကြတာမို့မတက်တာလို့ခုခံလိုက်ရတဲ့အတွက်ရောက်ဖတော်မက်ကောင်နဲ့ရောက်ကတိရောက်ခမကြီးတို့အားတနာကျင်တာမဆုံးကြည့်လိုက်ရပါတယ်။သွေးအိုင်ထဲမှာလဲကျပြီးတော့သေဆုံးနေတဲ့ချင်းမယားကလေးမက်ဘျူးအသေးဆိုးသေးရတာကိုလည်းယူမတက်ခံစားရပါတယ်။ဖြစ်ရလေချင်းဒီကိစ္စဟာတင်းကျင်းကတရားဝါဒီရဲ့အတက်ပဲကျွန်တော်ရဲ့စိတ်ထဲမှာလည်းအခဲမကြည့်နိုင်အောင်ဒေါသဖြစ်မိရပါတယ်မက်ဗျူးမသိခင်မက်ကောင်ရဲ့မျက်နှာကြီးဟာတင်းကျင်းကအယုတ်ကြီးအတိုင်းကျွန်တော်ကတွေ့မြင်လိုက်ရတာမို့ဒီကိစ္စ၌တင်းကျင်းကရန်စားလို့တတိချာတည်ပြီးတင်းကျင်းကိုမိလောင်တိုက်သွင်းကကလဲစားချေမယ်လို့စိတ်ကူးမိပါတယ်ရွာသားတွေသိရင်ဒါကိုသီးခံပြီးတော့မဟုတ်ပေမက်ဗျူးတို့တအိမ်သားလုံးမနစ်အနှဲငယ်လေးအတွင်းမှာစဉ်စဉ်တေချာရှာတာကိုလည်းရွာသားတွေဟာကိုယ့်အိမ်ကိုယ်စီမှာစားလာတော့လာပျော်ပါနေကြချိန်မို့ဘသူမှမသိကြသေးပြီ။ယခုထိန်ထီအောင်လဲတရွာလုံးတီးမှုတ်တီးဆိုကခုံပြီးကို့အိမ်ကိုစီမှာပျော်ရွှင်နေကြစေဖြစ်ပါတယ်။ဒါကြောင့်လဲကျွန်တော်ကအတင်းချိုင်းကိုမီးလောင်တိုက်သွင်းဖို့ကြံစီရန်ဟာများစွာအခွင့်သွားလို့နေပါတယ်။မပြူးမရှိရင်ငါလည်းဒီရွာမှာမနေဘူး။ပြေးရမှာပဲ။ဒင်းတို့တင်းချိုင်းကိုတော့မီးရှို့သွားမယ်။လက်သီးဆုပ်ပြီးတော့အန်ချိတ်ကကျင်းသွားပြီးမီးတို့တစ်ဖက်မင်းခွာတစ်လက်ကင်ပြီးတစ်ချုံဝင်တစ်ချုံထွက်နဲ့ပြင်းပြန်တွက်လက်သောခြေလန်းတွေကတင်းချိုင်းအရောက်အမြန်ဆုံးလာခဲ့ပါတယ်။ရွာစီကနေတီးမှုတ်ကခုံစူညံတန်တို့လည်းတခါခါဝှေ့တိုက်လာတဲ့လေထဲမှာတိုးလိုက်ကျေလိုက်ပါလာတာမို့ရွာကလူတွေတီးမှုတ်ကခုံလို့မပြီးသေးကြောင်သိရှိရတဲ့အတွက်ကျွန်တော်လည်းတအားတက်မိပါတယ်။ဒီလိုနဲ့ကျွန်တော်လည်းတင်းချိုင်းအနီးကိုရောက်ခဲ့ပါတယ်။တင်းချိုင်းပတ်ဝန်းကျင်အရက်မှာရှိတဲ့တစ်ပင်ချုံနယ်အပေါင်းတို့ဟာကျွန်တော်ရဲ့မိတို့နဲ့ထိမိခါပြနဲ့ပဲတဟုံဟုံတောက်လောင်ကြပါတော့တယ်။ကျွန်တော်လည်းတင်းချိုင်းကိုလေးမျက်နှာကနေပိတ်ဆို့ပြီးဘေးကနေမီးတက်လိုက်တော့များမကြာမီမှာတင်းချိုင်းတစ်ခုလုံးမီးတောက်တွေဖုံးသွားပါတယ်။တင်းချိုင်းမှတ်တိုင်အဖြစ်ထားတဲ့မြောင်များစွာသောငုတ်တန်ရုံလုံးတွေဟာခြောက်သွေ့နေတဲ့ကျွန်းတစ်သားနဲ့ပြင်များတိုင်ကြီးတွေဖြစ်သည့်အားလျော်စွာပဲမီးလောင်ရမှာအကောင်းဆုံးသောလောင်စာများအဖြစ်နဲ့မီးတောက်ကြီးများကိုမိုးထိပ်လူနီးပါအရှင်ပြင်းစွာတက်ကြွစေပါတယ်။ကျွန်တော်လည်းအားရချင်းနဲ့စွာလက်ပိုက်ပြီးမိန်ခွကြီးကိုမှီပြီးတော့ကြည့်နေစဲမှာမီးတောက်ထဲကစူးစူးဝဝအော်ဟစ်တန်ကြီးတွေတဲတဲရွတ်ရွတ်ကြားရပါတယ်မီးတောက်ထဲကနေထိုမှဤမှ
Sebenarnya pala cabi do hit or pilihan ni jare. Tengah yang pida rugu. Tengah lulu mesti makui mienya biro. Ayat jenis wa katuh kualan jemi bare. Di ikai ma jua bersigale. Mira umi liangu mienja ilaro mati. Tidak mudah ni jemi biro. Nongchen pada zgane. Mi he mi mi. Tomi lau ne terita. Jua bergula lime. Asal si dia tanya ku caya bare. Jenole dini ama caci zwa. Meniro be pilih ma lu. Segu biro. Pian ayu lagi dek kamera. Hei, awal dulu. Macam ni, nengu macam ibu. Di lo odan cahlo, anak si gu leci mido. Ya kengah tu mungkin dek jua usok aji ye, tenjai matang yuji ha. Mido milian lo langcuan ye ne. Milo ni jaga tutu labido. Cenol si aku tutu tanangji lay labare. Tago tu lo cenol le tuh cete mi, pih ke bare. Panau ne tembah tadari cahang pian ne, segam idlu. Nau bagu leci mida. So kerja ye tenjai matang yuji ha. Mita ulang yang nebe, cenon aku tutu tanangji, mami makanga laypa ni ragu, tu ya bare. Panau ne tema tadari cahang pian, segam idlu nau bagu leci mida. So kerja ye tenjai matang yuji ha. Mita ulang yang nebe, cenon aku tutu tanangji, mami makanga laypa ni di ragu, tu ya bare. Cenol le lanji lambido, maya mana pihkere ekha, tu ya re caw mame mime me. Jepian kuku jauh labi, sendeng gua sayi tare. Longtrain lekli bogo tapi tepat gua api lokai amare. Lailare sokeji ya matangji ha. Cenoji lego jauh mabe, kansa gua jauh labi. Jigu rupiah yu laila nangji mesiramu. Macam ayah pihjan ye bi la. Kansa nama hobi dibi. Jirebe sendom lulune. Mida one pihjan matangji ha. Lusha api luani barode. Tiro ma cenole lupi jubi lusi cabi. Lekli gua tepat gua jauh lokai kebare. Dilone be sokai yuji ha malai nailu, lamain cabi, cangye kere ka. Ebi lu se cabi kiri sela truk ebi le nao. Yuji ya jitu ya ang terlepas jing tua ume lu udi lah ke bare. Sokai yuji ha cang depan mac cangye dagu miawat tenten, cenoga tui minge be mele. Nyanya aka ayah we nai, miho hong tau ni de sokai yuji layla bungu be. Yushin biad lu temian ebi do, jadi depan mian jod sen sen piya bare. Ebiore kamale niemat miado emat diha. Milam jenze sokai yuk matangji nenda miu miu napa tuan iare tu. Cenoye se diha. Usa zong aswe pemini tu tu ulabe. Tengangai tapai main pi yangani. Tekar tekale lu main cawlan cah pi ya bare. Sokai yuk jigu le bro ma mi piao lu miya be. Tunu tanong pi lay labung jigu da. Timi miro cari kamale ebi asabi pi ke bare. Tajang mu se pi le piao yau cian yau siro lu tempo tabi. Tanya mabi mula rugu tepiana, tu ia malay sepi biasa masih, matu jaramu, atas siapa ni siapa aku tak hebat malay, atau seduhan mabiau yomga, jali cungli pelah video, tak kakak mati jangan si aku pin pian tua jenis bau kebare. Di lo gugu gugu mumpam pin ni jengu, kurangnya si macam ni awak si gezima, siapa ni mabiau pin jauh memu maro, si aji ni tepi gugu lirugu kan aljosa tu semilu, atau jang biau biabi. Piyogari piyin chulwe biro muba lu taumang ghe baare. Jezu shen siya jiye sangshao kwengu yashire ache nga sa lu. Atepa soge yuji gu jenole loong loong mi piyao toa bi. Mi muirang pa muirang seyne. Jilin ee chan ghea baare. To ni ma sa yue Jezu shen siya jine. Siya li ugu gu liru apa ma. Tepe tu uu piyane piyanya le khanyin. Siya miya ye woji wonge atwe teru gu le piyuzu beyin. Atu lai ni khe baare. Dilu ne takha tiyan saka samirin akhari ma. Siali ye, hurungah ceno nak lay lare, soge yang macam ni ya, bahasa boh balé. Ceno ayarre suweko dua re luna kau ni gao, blue komle. Januari tu esok kaya bi tirane, mac bugli tiara raga yo, bahasa boh le. Naga pansara la, nasura yo, degesi la. Jesus sih siaji gao, dijau ni siali u blue mesi bule. Piao piao balah siali ye. Di lu mimi ane ekama, siya ugu kuliga. Oh, dah itu je mian mila, ma orang tu ye. Keke, tiri ni le piao piao apa? Naya lu rot game masih buku. Tapi macam siapa senlah tanya, sen tu ye gu naya lu yusi bi. Cuma siapa dia lejang tu ye gu. Jepo baby tene tungsan lu si le. Tene mian ni hal tu sen sih ni gu. Sen tu ye mesaria empatan neta biro, uin sa tau jare li. Eri tu si tu eri ha, jepo zau uin ma uin uin sa tau jare apa be? Biro memang yang lucian, paham hukum dia yang jadi kuku-kuku. Tapi dia jeng memang tazin tazin, tapi dia juga sudah lu. Pasal ke, jauh ni orang sajui dia salu piobi. Nih jeng jui,
จ้าลาลุชิ่งเอริเอโยมาเซ็งเตียวินมิซามะเอโยฮาเลนั่นลุลุเตเยลุลุทูจาลามะเอริตะบอมโยบอกวยเตลุตะเสียผิดเตเยผิดตาริยะตูรุท้องซันอันไตไม่ตีตีเดตูรินักกูยิปปูซอเรอะคะวินซาจามาเปนั่นสุรากะรอตะเกยชิเมมะเทมาอูชิรงกาชิบุญเยแลอะคูนี่จุลุบิบวะกูตวายอบอนั่นตวยจุลุบวะกูตวาราราวอะเซ็งเตเยอะเงยซาริกะนั่นหยองซอมมีซาบ่าวฉองอองลุกะลีกะมาลุ่นิจารามิวคัดเซ็นเซ็นเม เมียตรุยามาชี้อสินละอันใดตีนใจงาวีมานิกาขอเรอสิ้นเตยตะซีเมนซารีงั้นหนีจ่าดาเนเมียอจี้มูผิดเตซอแก้ตะบัดจีอากาวซอมีจ้วยรีนวารีตามะกะเมียเนตะกว่าเมียไม่อยากอูบาตะเยปูบีซาตวาดาเบเมียกังกะลีก็เลยชี้ญานซ้วนวริยาเนตัตติกะลีก็เลยกูบิ่ดอตีนใจงูมีไตบีถั่วลาลุตาบอดารองอญูไม่เปียลูตะเพียๆจิงเยช้าเมียจาอธิไล่บีพั้นซานีดาเมเอรี่โฮลูเนกาวจีสุดากะซอแก้จีเบตูอะตีนใจมาตะบัดจีบอกวย เสียอุกุโกลีเปียวดากูหมออองด้วยกะตะเซ็งเซ็งน้าถองยินอินดีเจซูရှင်เสียรีตามะเกยงาหามะจาเกยตีนใจงายันซะเนอัตตะเตยมาบาล่ะโทแก้ตู่จ้อเซ็งอองจောက်ตวาบีเจซูရှင်เสียจีกูตามะจาคณะตริยาไดถะปิ๊ดหมออองด้วยกะชิคูมีนี่บาร่อเดจนอกุโกลีกะเลตะเป้หมออองด้วยเยอะเพ็ดเป็ดกูหมอเสียมัดตั้นเนมาทุ่งหนุ่ถ่ถ้วยยีตาไล่ยาบาเดโอเคบาคะเหมียดีนี่ตินเสร็จไปเกเด ไซส์เสียมาจีตะกงเข็งๆเลยเย่ชิ้นตินใจสุดเลยกันเวปราโลกวุฒุสลันอสะสงก็รอดีมาเป้ปี้ส่งทวาบีဖြစ်ပါတယ်ခင်ဗျာအားပေးနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ